လောင်းတော်မြတ်တို့မဟာကိုအလောင်းတော်မြတ်တို့မဟာကိုတို့ကနာစက္ကဝစေတို့ကနာစက္ကဝစေသာတာသာစုတပည့်တော်မရလိုပါဤကုညီမလာပါဗျာညောင်မင်းစောင့်နေနမင်းဓမ္မစုပန်ချွေလာတောင်းတော်စုနဲ့ပြည့်စုံခဲ့ဖို့တခါသသိန်းတန်ရွှေခွက်နဲ့တူလူရန်ဖို့ရာကနာနိုးစုတခါသသိန်းတန်ရွှေခွက်နဲ့တူလူရန်မို့ရာခဏညိုစုပြုလို့ရာနွားမတစ်ထောင်ကိုကြောင်းကຫນွေယူတော်မှာစားလေရာနွားမတစ်ထောင်ကိုကြောင်းကຫນွေယူတော်မှာစားလေရာနွားမတစ်ထောင်ကိုကြောင်းကရွယ်ယူတော်မှာစားလေရာနွားမတစ်ထောင်ကိုကြောင်းကရွယ်ယူတော်မှာစားလေရာငါးစုတလီအစုစုခွဲတို့ရေကိုတိုက်ကျွေးလာခဲ့နောက်ဆုံးကြံတော့နွားမရှိကောင်းသစုရဲ့တို့ရေကိုသာချိုအောင်တို့ရေကိုပြန်တဲ့ပြန်အောင်ချက်ပါလို့သနာတော်စုဖြစ်ဖို့ရာလောကပါဠနတ်မင်းကြီးတွေဖို့ခနောက်ကိုစောင့်လာလောကပါဠနတ်မင်းကြီးတွေဖို့ခနောက်ကိုစောင့်လာမြမကြီးတွေကြီးပြင်းကပေးကြတာရမင်းကလည်းချင်းမီချိုးပေးလာနတ်မြမပေါင်းတွေကတနာတို့စုံကိုထည့်ပြန်လေးပြီးခါကောင်းမြတ်တဲ့နတ်ဩ啊。
ဒီခါယူကြည့်တော့ခါနေရင်စရာလုံးပါတိတ်တကားရဲ့လိမ့်မှာချိုးရတော့တန့်စင်ပြီးတဲ့အခါညကန်းစားရဲ့နေရာမှာထက်ဝဲဖွဲခွေးခိုင်းတော့လို့လားအိုးအရှိလောကရတခွင်စီညနေတော်မူအားလို့ကနာတို့သုံးကိုကနာတို့သုံးကို49လုံးပရဘုတ်ဘုံပေ3000တော်မူပြီးလေတော့ခါယနေ့ပင်ငါသည်ဖျားစင်စစ်ဧကံမုတ်ချဖြစ်မည်ဆိုပါရင်ဒီရွှေွက်သည်ရေညာတို့သာဆန်းလေသာအလောင်းတော်ကြီးရဲ့ကအတိတ်ခံကြည့်ရွှေွယ်